Hi, hello and welcome. In this video, I will show Superlux L401U so the professional condenser microphone logo. The cool mouse and logo video my favorite. Get 7 size or not select the shoot like no. Hi, hello and welcome. Today we are going to this video which is near to the solution. No, it's not the YouTube channel. Go subscribe to the channel. No, get a solution. Not to oppose guy. Maybe you're set video. The mouse in the car. Put like no. Get who's not put like we want. Now, two apple side of your body. A solution not about put like them. Put it to side of you. Get hobby. You know the city put your one. No. ကျွန်တော်ဖော်ပြအောင်ဖယ်လိုက်တဲ့ခါမှာအားတော့ဒါသူ့ရဲ့ instruction book ပြီးတော့နောက်ထပ်တစ်ခုကကြတော့ဒါသူ့မှာပါတဲ့ဒါ USB ကျိုးဒါက3 meter အရှိအောင်ရှိတယ်ဒီမှာမင်းသားထွက်လာပါလိမ့်တယ်ဒီမှာဆိုလို့ရှိရင်တော့ဒါသူ့မှာပါတဲ့ဟာတွေပေါ့နော်ဒီမှာ mic cap ပေါ့နော်ဒီဒါ microphone ရဲ့ cover တစ်ခုပါမယ်ကျွန်တော်ရိုးရှင်းလေးပါပဲဒီစပွဲပေါ်မှာတင်ပြီးတော့တုံးတဲ့ခါကျရင်အသုံးပြုတဲ့ဒါ mic stand ပေါ့နော်ဒါ table stand လို့လည်းခေါ်တာပါအဲ့ဒီ stand တစ်ခုပါမယ်3 meter ရှိတဲ့ USB ကျိုးပါမယ်ပြီးတော့ဒီ mic cap ပေါ့နော်ဒီ mic cap တစ်ခုပါမယ်ဒါပါပဲပြီးရမယ်သူကဒါကိုဒီ USB ကျိုးနဲ့ဒါကွန်ပျူတာနဲ့ဒါရိုက်ချိတ်ပြီးတော့ဆက်ပြီးတော့တုံးလိုက်ရပါပဲအရင်အောင်လွယ်တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီခေတ်ဒီ mic ရဲ့ဒီ main body နဲ့ပတ်သက်တဲ့ feature လေးတွေကျွန်တော်တစ်ချက်ပြောသွားပေးပါမယ်ဒီ microphone က condenser mic အမျိုးအစားဖြစ်ပြီးတော့ဒါ USB type ဖြစ်တဲ့အတွက်ဒီကွန်ပျူတာနဲ့ဒါအလွယ်တကူချိတ်ပြီးတော့သုံးလို့ရတယ်ပြီးတော့ condenser mic အများစုကဒါ sensitive အရန်ဖြစ်တဲ့အတွက်ဥပမာကျွန်တော်တို့စကားပြောနေတော့ကျွန်တော်တို့ video ရိုက်နေတော့မှဒါအင်ကြီးကိုဆွဲလိုက်တဲ့အတန်တော့ပြီးတော့ကျွန်တော်တို့ဂျားလို့ကုတ်လိုက်တဲ့အတန်တော့အဲ့လိုမျိုးအတန်တွေပါသူကဒါ capture လုပ်သွားနိုင်မှာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ ASMR မှာလုပ်တဲ့လူတွေတက်ဆိုလို့ဒီလို condenser mic ကအရန်ကိုအဆင်ပြေတယ်ပေါ့နော်ပြီးတော့ဒီလိုမျိုး microphone ကိုဖုန်းနဲ့တွဲပြီးသုံးချင်တယ်ဆိုလို့ရှိရင်ဒါ USB ခေါင်းပြောင်းတဲ့ lightning cable ဒါတိုးလေးချောင်းကိုသုံးပြီးတော့ဒါပြောင်းပြီးသုံးလိုက်မယ်ဆိုလို့ရှိရင်ဒါအစင်တဲ့ဓာတ်ရိုက်သုံးလို့ရတယ်ပေါ့နော် instruction ရှင်ထဲမှာရေးထားတဲ့သူ့ရဲ့အဓိကအားသာချက်ကဒါအရန်ကိုပါလာတဲ့3 micrometer လောက်ပဲရှိတယ်ပေါ့နော်ရွှေနဲ့အပြားခတ်ထားတဲ့ဒါ diaphragm capsule ကိုအသုံးပြုတဲ့အတွက်တဲ့ကျွန်တော်တို့ဒီ mic ကိုသုံးပြီးတော့အတန်သွင်းမယ်ဆိုလို့ရှိရင်အတန်1ဖြစ်ပြီးတော့တကယ်ကိုမှတိမ်မွေ့ညင်ညောတဲ့အတန်ရရှိမယ်လို့သူကတော့ရေးထားတယ်ဒါပေမဲ့အဲ့ဒါကိုတော့ကျွန်တော်တူနာနဲ့တွဲပြီးတော့သုံးတဲ့ခါကျရင်တော့အားလုံးနားထောင်ကြည့်လိုက်ပါတော့ပြီးတော့ဒီ microphone က car drive button အမျိုးအစားဖြစ်တဲ့အတွက်ကျွန်တော်တို့လိုအိမ်ထဲမှာပဲဒါ indoor talk show ပြောတဲ့ပုံစံဗီဒီယိုလေးမှာသုံးနေဆိုလို့ရှိရင်တော့ဒါအရင်အောင်သင့်လျော်ပါတယ်နောက်ထပ်သူ့ရဲ့တကယ်ကိုမှအရေးပါတဲ့အားသာချက်တစ်ခုကကြတော့သူ့မှာ3 meter ရှိတဲ့ဒါ USB ကျိုးကိုဒါထည့်ပေးထားတာပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါmic ကိုကျွန်တော်တို့နေထားတဲ့နေရာပေါ့ဒါတစ်တန်သိမ့်မရှိတော့ဘူးဒါအနည်းဆုံးတော့ကျွန်တော်ဒီ mic ကိုဒါကွန်ပျူတာနဲ့3 meter လောက်ဝေးတဲ့နေရာကနေထားပြီးတော့သုံးမယ်ဆိုလို့ရှိရင်တော့မှဒါအသုံးပြုလို့ရတယ်ပေါ့နော်ပြီးတော့သူ့ရဲ့ mic ရဲ့အောက်ဘက်မှာ USB port အပြင်ဒါ earphone ရဲ့ audio jack အတွက်ပေါ့နော် port တစ်ခုပါပါသေးတယ်အဲ့ဒါကြောင့်မလို့နှစ်ချက်သုံးမယ်ဆိုလို့ရှိရင်တော့ဒါကွန်ပျူတာမှာတွားပြီးတော့ထပ်ပြီးတော့တက်စရာမလိုတော့ဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ mic မှာပါတဲ့ button လေးတွေရဲ့ function လေးကိုကျွန်တော်တစ်ချက်ထပ်ပြီးတော့ပြောလိုက်ကြမယ်နော်ပထမဆုံး button ကတော့ mute လုပ်တဲ့ button ဖြစ်ပါတယ်ဒါကဘယ်လိုနေရာမှာသုံးလဲဆိုတော့ကျွန်တော်တို့ကဥပမာ live လွှင့်နေတဲ့အခါမျိုးမှာအိမ်မှာတယောက်ကကိုယ့်ကိုစကားလာပြောတာမျိုးဒါမှမဟုတ်ရင်ဒါ live လွှင့်နေနေမှာချောင်းဆိုးခြင်းတဲ့အခါမျိုးပဲဖြစ်ဖြစ်ဒီအဲ့လိုမျိုးအတန်တွေပါမသွားစေချင်ဘူးဆိုလို့ရှိရင်တော့အမြန်ဆုံးအဲ့ဒီခလုတ်ကိုနှိပ်ပြီးတော့ပိတ်လိုက်လို့ရမှာဖြစ်ပါတယ်ကဲဒုတိယဘတ်တန်ကတော့ဒါ mic ရဲ့အတန်သွင်းတဲ့အတန်ကိုပေါ့နော်ဒါအတိုးကျယ်လုံးနိုင်တဲ့ခလုတ်ပဲဖြစ်ပါတယ်ပြီးတော့တတိယခလုတ်မှာကျတော့ဒါဘယ်ဘက်မှာဒါ mic ပုံစံပြထားပြီးတော့ဒါညာဘက်မှာကွန်ပျူတာပုံကိုပြထားပါတယ်အဲ့ဒါဘာအတွက်လဲဆိုတော့ကျွန်တော်တို့ earphone နဲ့တွဲဖက်ပြီးတော့အသုံးပြုတဲ့အခါမှာmic ကအတန်နဲ့ဒါကွန်ပျူတာရဲ့အတန်ကိုဒါ balance ညှိပြီးတဲ့အခါမျိုးမှာဒါအသုံးပြုနိုင်မှာဖြစ်ပါတယ်ကို့မှာကို့အတန်သွင်းတာ mic ကအတန်ကိုပို့ပြီးတော့ကျေစေချင်တာလားဒါမှမဟုတ်ကွန်ပျူတာကအတန်ကိုပို့ပြီးတော့ကျေစေချင်တာလားဆိုပြီးတော့ညှိလို့ရတဲ့အတွက်ဒါအတန်သွင်းတဲ့ခါမှာတော်တော်ကိုအဆင်ပြေတာတွေ့ရမှာပေါ့နော်နောက်ဆုံးဘတ်တန်လေးကကြတော့ကျွန်တော် earphone ကို mic မှာတက်ပြီးတော့အသုံးပြုတဲ့အခါမှာတော့earphone အတန်ကိုဒါလိုသလိုကစားပြီးတော့ control လုပ်လို့ရတဲ့ဟာပဲဖြစ်ပါတယ်ကဲအဲ့ဒါဆိုလို့ရှိရင်တော့ microphone ကို unboxing လုပ်ပြီးသွားတဲ့အခါမှာတော့အတန်သွင်းပြီးတော့စမ်းကြည့်ကြမယ်ဒီ mic ကိုအသုံးပြုပြီးတော့သွင်းတဲ့အတန်ဘယ်လိုမျိုးလဲဆိုတာတော့ကျွန်တော်နောက်ထပ်ဗီဒီယိုမှာဆက်ပြီးတော့ကြည့်ရှုလိုက်ပါနော်အဲ့ဒါဆိုလို့ရှိရင်တော့ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါစေဒီဗီဒီယိုကိုအပြီးထိကြည့်ရှုပြီးသွားတဲ့သူတယောက်ချင်းစီတိုင်းကိုကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်းဒါ subscribe လုပ်ခဲ့ပေးပါပါနော်ဒါဆိုရင်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ် see you